โอเคကျွန်တော်တို့ဒီခန်းလေးကတော့ retopology ပေါ့နော် retopology ဆိုတာဘာလဲ?ဘာကြောင့် retopology လောရတာလဲဆိုတာကကျွန်တော်တို့ဒီမှာဆိုရင်အဲကျွန်တော်တို့ဒီပေါ့နော်အဲ atom မှာဝင်လိုက်ပေါ့နော် atom မှာဝင်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ topology တွေပြတယ်ပေါ့အများကြီးပဲဒီ topology တွေအများကြီးကိုကျွန်တော်တို့ကအဲတခြားဘက်မှာလည်းသုံးလို့မရဘူးဒီယုတ်ကြီးရပေါ့နော်ဒီလက်ရှိရှိနေတဲ့ဒီ encyclopedia မှာဆွဲထားတဲ့အယုတ်ကြီးက animation လည်းလုပ်ရမှာမဟုတ်ဘူးအဲ့ဒီတော့ကျွန်တော် retopology ပြန်လုပ်ပြရတယ်ပေါ့နော်။ဘာကြောင့်လို့လဲဆိုတော့အဲ့ဒါကြောင့် retopology ပြန်လုပ်ပြရတယ်ပေါ့။ retopology လုပ်တဲ့နည်းတွေကတော့ YouTube မှာရိုက်ရှာကြည့်အများကြီးပေါ့နော်။အဲကျွန်တော်ကတော့ကျွန်တော်သိတဲ့နည်းနဲ့ကျွန်တော်ပြပေးလိုက်မယ်ပေါ့နော်။ retopology လုပ်တာကိုပြပေးလိုက်မယ်ပေါ့နော်။ဘယ်လိုတွေလုပ်ရမလဲဆိုတာကိုအဲ့ဒီတော့ကျွန်တော်တို့ဒီခေါင်းလေးကိုဖွင့်တာပေါ့နော်။ဒီခေါင်းလေးကိုဖွင့်တာပြီးရင် and ဒီကိုဆွဲထားတဲ့ရုပ်ပေါ်ရုပ်ကိုဖွင့်ထားလိုက်ပေါ့နော်ဖွင့်ထားပြီးတော့ကျွန်တော်တို့က၄အောက်ထဲဝင်မယ်၄အောက်ထဲဝင်ပြီးတော့ကျွန်တော်တို့အပြောက်လေးအဆက်ပြောက်လေးတစ်ပြောက်ကနေစဆွဲมาဖြစ်တဲ့အတွက်ဒီစဆွဲမယ်ဆိုရင်ကျွန်တော်တို့ကစဆွဲခြင်းဆိုရင်မျက်လုံးနာလေးစဆွဲတာပိုကောင်းတယ်ပေါ့နော်ကိုစဆွဲခြင်းတဲ့နေရာစဆွဲလို့တော့ရပါတယ်ပြီးရင် ship a match plane ဆိုပြီးခေါ်လိုက်မယ်ပေါ့နော်ပြီးရင်အားလုံးကို edit mode ထဲဝင်အဲ m ဆိုတာကကျွန်တော်တို့ match ပေါ့နော်အစင်တာဆိုရင်အလုံးအလဲမှာစုနေပေါ့เนาะ point လေး point နေရအလုံးအလဲမှာစုသွားကြီးပေါ့เนาะတက် point နဲ့ပဲကြံတော့တာပေါ့ဒါမဲ့ကျွန်တော်တို့ကအဲ့လိုမလုပ်ချင်ဘူးကျွန်တော်တို့ဒီတက် point နဲ့ပေါ့เนาะအဲဒီတက် point နဲ့မှာ a ကိုမှတ်မယ်ရှစ်ကိုပြီးပြီးတော့တက် point ဒီတက် point နေ့ပဲထားမယ်ပေါ့ delete နေလိုက်မယ်ဘာတက်ဆိုရင်ဒီမှာ point လေးတက် point ပဲကြံတော့တာပေါ့เนาะဒီ point လေးတက် point ကနေကျွန်တော်တို့ကစဆွဲမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ point လေးကကျွန်တော်တို့ဟိုမျက်နှာလေးပေါ်မှာကတ်နေရမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ snap ကိုပေးရမယ် snap ပေးပြီးတော့ face ဆိုတာလေးကိုရွေးထားရမယ်ဒါလေးကအရေးကြီးဆုံးပဲ snap ပေးမယ် face ထားမယ်ဆိုရင်ကျွန်တော်ဆွဲလိုက်တဲ့ဟာလေးကမျက်နှာပြင်လေးမှာဒီမှာကတ်နေပြီပေါ့နော်ဘယ်ဘယ်နှာရွှေရွှေမျက်နှာပြင်လေးကကတ်နေပြီပေါ့ကတ်နေပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင်လေးကိုစဆွဲလို့ရည်ပြီပေါ့နော်စဆွဲမယ်ဆိုရင် EA through ဆိုပြီးတော့ကျွန်တော်တို့အားလုံးကိုအားလုံးပြည့်သွားပြီ၄ point ပြည့်သွားပြီဆိုရင်ကျွန်တော်တို့ app နှိပ်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ face လေးရည်ပေါ့ရည်ရဲ့ဒီ face လေးကကျွန်တော်တို့ဒီမျက်နှာလေးပေါ်မှာပေါ်ကျင်တယ်ပေါ့နော်ပေါ်ကျင်တယ်ဆိုရင်ကျွန်တော်တို့ကအကွက်လည်းများများရှိရမယ်ပြီးရင်ပေါ်မဲ့ modifier လေးလည်းထည့်ရမယ်ပေါ့နော်ဒါက retopology ခန်းမှာမဖြစ်မနေလုပ်ရမယ်အဲကျွန်တော်တို့စနစ်လေးပေါ့အဲ့ဒီတော့ကျွန်တော်တို့ဒီ object mode ထဲမှာဝင်လိုက်မယ်ဒီ face လေးကိုအရင်ဆုံးဒီကောင်ကို face ပေါ့နော် f a c e face ဒီကောင်လေးကိုအဲ topology ပေါ့ r e t o လို့ပဲရေးလိုက်မယ်နော် retopo ပေါ့ add modifier set division စာဖေးထည့်ရမယ်လုံးသွားတယ်ပေါ့နော် set division စာဖေးကိုကျွန်တော်တို့ဘယ်နှစ်ခုလောက်ထားရမလဲဆိုတော့၃ခုလောက်ထားလိုက်မယ်ပေါ့နော်လုံးလုံးလေးဖြစ်သွားတယ်ကျွန်တော်တို့ကဒီ wire brainer ကွဲကျင်တာပေါ့ဒီကောင်ကိုခဏပိတ်ထားလိုက်ပေါ့နော်အဲ wire brainer ကြီးလိုက်ရင်ကျွန်တော်တို့ရဲ့ဒီမပေါ်ဘူးတက်ကိုနေကောင် wire brainer မပေါ်နော်အကွက်လေးတွေကွဲသွားတယ်ပေါ့နော်အဲဒီ၃စိတ်ကွဲသွားတယ်ပေါ့ sample နှိပ်လိုက်ရင်ကျွန်တော်တို့ကွဲတော့ကွဲသွားတယ်ဒါပေမဲ့ဒီကောင် apply လုပ်ကြည့်ရင်ပူတည်တာတယ်ပေါ့နော် apply လုပ်လိုက်မယ်တက်ကိုနှိပ်လိုက်မယ်ဒီမှာအကွက်လေးတွေကွဲသွားတယ်ပေါ့နော် control z ပြန်ခေါ်လိုက်မယ် sample မှာပဲထားလိုက်မယ်ပေါ့၃ဟိုပါနဲ့အဲ့ဒါပြီးရင်ကျွန်တော်တို့ကဒီ face နဲ့ face ပေါ်မှာကျွန်တော်တို့ဒီကောင်လေးတွေကအားလုံးအပေါ်မှာမြင်မနေရဘူးပေါ့နော်မြင်နေရအောင်ကျွန်တော်တို့ကအဲ add modifier shrink work ကိုထည့်ရမယ်ပေါ့နော် shrink work ထည့်မယ်ထည့်ပြီးတော့ကျွန်တော်တို့ကဘယ်ပေါ်မှာမြင်ညင်တာတုံးပေါ့ရွေးပြရမယ်ဘယ်စာဖိမှာမြင်ညင်တာတုံးဆိုဒီပေါ်မှာမြင်ညင်တာဒါဆိုပေါ်လာပြီပေါ့နော်ပြီးရင် on စာဖိမဟုတ်ဘူး above စာဖိဆိုတာတုံးနှိပ်ရွေးလိုက်မယ်ပြီးရင်ဒီကောင်ဘလောက်လောက်ပေါ်ခြင်းတော့အမှပေါ်ခြင်းတလောက်ပေါ်လို့ရဒါဆိုအကုန်ပေါ်သွားပြီပေါ့နော်တာအများသွားzero 1 1ဆိုရင်လည်းတားအများသွား0.001အဲဒါလောက်ဆိုရည်ပေါ့နော်
ဒါဆိုရင်ကျွန်တော်တို့ဒီမှာကတ်နေပြီဆိုရင်ကျွန်တော်တို့ကတက်ကိုနေကျွန်တော်တို့ဒီမှာဆွဲလို့ရသွားပြီပေါ့နော် EA through R ဒါကတော့အမြန်ဆွဲနေတာပေါ့နော် EA through R အမြန်လုံးသားလေးကိုအရင်ဝိုက်လိုက်ပေါ့framework ကဖေးရှားပြီဒီကောင်ရပြီပေါ့နော်ဒီကောင်လေးတွေဒီအပျောက်လေးတွေအတွင်းထဲဝင်နေလို့အဆင်မပြေဘူးပေါ့နော်အပျောက်လေးတွေကိုတခါတည်းအပေါ်မှာပေါ်အောင်အရင်လုပ်ပြရဒါဆိုရင်ကျွန်တော်တို့ပြီးရင်ကျွန်တော်တို့ဒီကောင်လေးကိုမယ်ရာထည့်မယ်ပေါ့နော် add modifier မယ်ရာလေးထည့်လိုက်မယ် hover ကောပါတော့မယ်ရာဆိုပြီးတော့ဘယ်မှာတုံးဆိုတော့ဒီပေါ်မှာပေါ့နော်ပြီးရင် order v e s ဆိုပြီးတော့နည်းနည်းကြီးလိုက်မယ်ပေါ့နော်မှာအထဲဝင်သွားတဲ့ကောင်တွေကိုပြန်ခေါ်ရမယ်ဆိုတော့ကျွန်တော်တို့ G အထဲဝင်သွားတဲ့ကောင်လေးတွေကိုပြန်ခေါ်ပြီနော်ပြီးရင် ES ဒီကောင်အထဲဘာလို့ဝင်သွားတာ0ထားရင်အထဲဝင်သွားရင်ပြန်ခေါ်ပေးပေါ့နော်အထဲဝင်သွားရင်ပြန်ခေါ်ပေးရမယ်ပြီးရင်ဒီကောင်လေးကနှာခေါင်းထဲမှာဆက်မှာဖြစ်တဲ့အတွက်နှာခေါင်းနဲ့ဆက်ပေးမယ်ဒီကောင်ကို clipping လုပ်ထားလိုက်မယ်ပေါ့နော်0.001 ဒါလိုပဲမျက်နှာတစ်ခုလုံးကိုကျွန်တော်တို့ကအကုန်လုံး white white သွားမှာပေါ့နော်နီးစနစ်လေးအကျယ်ကိုတော့ကျွန်တော်တို့ဒီအဝါမှာကြည်ပေါ့နော် YouTube မှာကြည်လိုက်ပေါ့ကျွန်တော်တို့ဒါ retopology လောက်တာလေးတွေကိုR ဝင်သွားတဲ့ကောင်လေးအထဲဝင်သွားတဲ့ကောင်လေးတွေပြန်ခေါ် ER ဒီကောင်လေးကဒီဘက်ကိုပတ်လိုက်မယ်ပေါ့နော်ညောဒီ retopology ဒါအစားဆုံးလုပ်ပြရင်တကွေးစားလောက်ပြီးသွားမယ်အဲကြောင့်ဒါနီးစနစ်လေးပဲပေါ့နော်ဒါ retopology လုပ်တဲ့နီးစနစ်လေးပါကိုပါကိုကိုစိတ်ကြိုက်ပေါ့နော် retopology ကြဲကြဲလေးလိုချင်တယ်အမြန်လှုပ်ချင်ကွက်ကြဲကြဲလှုပ်ပေါ့နော်ဖြည်းဖြည်းနဲ့တက်တက်ရဲလှုပ်ချင်အကွက်စိတ်စိတ်ကလေးနဲ့တက်တက်ရဲကလေးလှုပ်ပေါ့နော်ဘယ်လိုမကျင်းမကျဲလေးဒါဆိုမကျင်းမကျဲလေးပဲဒီလောက်ဆိုရင်ဟိုတော်တော်ကောင်းပါပြီနော် okay ပါနောက်ခန်းမှာကျွန်တော်တို့ဒီတကယ် retopology လှုပ်ပြီးတော့ကျွန်တော်ဒီအကျောချောင်းတွေကိုကျွန်တော် map ခေါ်တာလေးကိုပြပါမယ်နော်ကျွန်တော်တို့အဲ့ဒီဟာလေးကလည်းအရေးကြီးတယ်ပေါ့နော်ဒါဆိုရင်ဒီ retopology လေးကို YouTube မှာရိုက်ရှာပြီးတော့ပေါင်းစုံရှိတဲ့ထဲကကျွန်တော်တို့ဒီကောင်လေးကိုလေ့ကျင့်လိုက်ပေါ့နော်ဒီ retopology လေးကိုကျွမ်းကျင်အောင်လေ့ကျင့်လိုက်ပေါ့ okay ပါ